အားလုံးပဲမင်္ဂလာပါခင်ဗျာ AG Audio Book Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာအခန်း6တရက်ရခေါင်မင်းဥနိုင်အောင်ယူအိမ်၌စတဲချနေသောမင်းလာတီးတို့ဘိုးများရှိရာနေရာသို့လက်ရဘလူရောက်ရှိဆွေးနွေးနေကြခိုက်အလောင်းမင်းတရားကြီးစီလွတ်လိုက်သောဆက်သားတဦးဝင်လာသည်ဘုံမူးမင်းထင်တော်သာရှိပါသလားခင်ဗျာလက်ရဘလူလက်ကြည့်ကအေးရှိတယ်ဘာပါလိမ့်ဘဝရှင်မင်းတရားကြီးကစာပို့လိုက်ပါတယ်ခင်ဗျာဆက်လာပန်းတော်ကိုလည်းပြန်လာရမယ်လို့မိန့်တော်မူလိုက်ပါတယ်ခင်ဗျာလက်ရဘလူစာစင်တော်ဘူးကိုယူ၍ဖွင့်ကြည့်လိုက်သည်အထဲမှပေရွက်လေးတွင်စီရင်ရေးသားထားသည့်စာအားဖတ်ကြည့်ပြီးကဲကိုပိုက်ရေရွှေနန်းရှင်ကတော့ကျွန်တော်ကိုပြန်ခေါ်နေပြီဗျအခွန်ရွာတက်တွေကိုမင်းလာတတိထံအပ်ခဲ့ပြီးအေးလှအောင်စီမံခဲ့ပါတဲ့မင်းထင်တော်သာရှိတော်မှအခါသာရောက်ရမတဲ့မိန်တော်မူလိုက်တယ်ဒီတော့ရကောင်းမင်းနဲ့တကွသူ့အားနာမည်သူရဲကောင်းတယောက်တာမန်အဆင့်ဘိုးတဦးသာထင်နေကြတော့အခြားလူကြီးများကပါယခုမှဘုံမှုမင်းထင်တော်သာမှန်တေချာသွားကြလျက်ဝိုင်းကြည့်နေကြသည်ကိုပိုက်တက်တွေရွာထဲကရုတ်ပြီးပြင်တက်ကြီးမှာတစုတည်းတက်ချကြပါပကိုးသားတွေထွက်လာရင်အနိုင်တိုက်ပြီးခန်းနိုင်အောင်ခန်းပါအနောက်ကပတ်ပြီးရွာကိုသိမ့်ဖို့ပြင်လာရင်မဆောင်ပဲဖြတ်တိုက်ကြပါအမြောက်စိန်မြောင်းမြတ်တံမှုတွေပါလာရင်တော့တက်တွင်းကပဲခန်းပါရှိသမျှအမြောက်တွေကိုလည်းတက်ထိတ်တင်းပါကောင်းပါပြီဘုံမူဒီအတွက်မစိုးရိမ်ပါနဲ့ကျွန်တော်အသက်နဲ့လဲပြီးမကြအောင်ထိန်းထားပါမယ်စေးချမ်းသာစွာရှိတော်ကိုပြန်ပါတော့မင်းတရားကြီးလဲသူ့ရဲ့သူရဲတော်ကိုအောက်မေ့နေပါပါလေလက်ရဘလူပြုံးလိုက်သည်မထင်ပါဘူးဗျာကျွန်တော်တော့မျက်ခုံးတလှုပ်လှုပ်ပဲဟိုကပြန်နောက်၍အားလုံးကိုနှုတ်ဆက်ကားဆင်းသွားလေသည်သူမရှိတော့မှသူကဘုံမင်းတင်တော်တာကိုဟုတ်ပါဦးရဲ့ဒါကြောင့်တိတ်ဆွားနေတာပဲဥနိုင်အောင်ဖြူအပြောကိုမင်းလှတတိကရေလိုက်အဲ့ဒါဒင်းကမဆွားသေးဘူးငြိမ့်နေတာတကယ်တမ်းမင်းသားတွေထက်တောင်စိုးသေးသလားဗျလွန်ခဲ့သောခုနှစ်လခန့်က1118ခုနှစ်ဒဂုလပြည့်ကျော်17ရက်ယခုခေါ်တော်မူတကယ်သို့ပင်အလောင်းမင်းတရားကြီးကသူနှင့်ဥတုံကိုခေါ်၍မိန့်တော်မူသည်မင်းတို့ပုံမှုနှစ်ဦးတိုက်လန်သည်မြနဲသည်များသည်မဆိုအရေးရခဲ့သည်ကြီးဖြစ်၍ငါအထူးအားရတော်မူသည်ဟန်တော်ရီမြို့ပန်းလိုင်တကားရောက်အောင်ငါအာနော်တော်ဇက်တီယာတကားဖြစ်သည်ဟုမင်းတို့ပန်းသုံးမှတ်တိုင်ဆက်ချကြည်သူတို့လည်းဝမ်းတာအားရထွက်ခဲ့ကြသည်မင်းလာမင်းကောင်းမမြင်းတရားတနက်ကိုင်400စစ်တီ1000မင်းထင်တော်သာနှင့်မြင်းတရားတနက်400သူရဲ1000မြင်းတရားကိုမင်းကျော်စီသူရွှေလံကိုင်းမြင်းမှုရွှေတောင်ပေါ်ထင်နှင့်ရွှေရားကိုင်းမြင်းတရားလဝဲကုံမှန်ကိုလည်းတင်ကြီးကျွဲမြင်းတရားအုပ်ချုပ်စေ၍ဟန်တာရီတို့ကြီးခဲ့ကြသည်မင်းလာမင်းကောင်နှင့်မင်းထင်တော်ထားဘုံမှုနှူးရွှေစုံမှရင်မောင်တန်းမြင်းစည်းလာရာလက်ရဘလူဤသဘင်တွင်အလေမှသိမ့်၍စီထားသောရွှေကျင်ခတ်ဖဲကျုပ်ပဟွာအနီရောင်တစ်ဖြက်ဖြက်ကျနေသည်ကိုပိုတွန်သတိထားမိသွားသည်မတုံကငင်းငင်းကဲ့၍လေနှင့်မြောက်ပါလာသောပဝါဇကိုဖမ်းကင်လိုက်ပြီးအဖျားရှိရွှေကြည်ထိုးစာကိုဖတ်ကြည့်သည်လက်ရဘလူတဲ့အမေမင်းကိုဘသူပေးတာလဲလက်ရဘလူကမဖြေပဲပြုံးနေ၏ဟိုထမင်းချက်မွန်တငယ်မလေးမလားဟမ်မဟုတ်ပါဘူးဗျာဘာမို့ရမှာလဲဒီလိုကြပြားဆန်ဆန်ပေးတာသူ့ပြင်အဲပြုံးပြုံးကြီးပြောရင်မှပဝါဇဤတံမိုးကိုချင့်တွက်မိဟန်တူ၏ထမင်းကျက်မင်းကလေးတူတတ်နိုင်သည့်အရာမဟုတ်ဟုသဘောပေါက်သွားကဘသူပါလဲဒီလောက်ကောင်းတဲ့မင်းသုံးနန်းသုံးပစ္စည်းမျိုးပေးတာဩသမီးတော်ကလေးကမယ်မယ်ဖျားနဲ့ထည့်ပေးလိုက်တယ်ထင်မလက်ရဘလူရေလျက်ခေါင်းရမ်းပြန်သည်အနောက်နားမှခက်ခွာခွာပါလာသောမင်းကျော်စီသူကမဟုတ်ဘူးငတုံကြီးအဲ့ဒါကိုကောင်းလာတော့ကပါလာတာ
သူ့ကိုပေးလိုက်တာကျွန်တော်တွေ့တယ်။ငါတုံသဘောပေါက်သွားပြီ။အော်လက်စားသက်တော့ဟိုမိုင်းပင်လားကြိုင်းတောင်းလားအဲ့ဒီကမင်းသမီးလက်ဆောင်တုံလိုက်တာကိုကွာ။မင်းကိုကြီးကောင်းကိုရွှေစံဒိုးလေးတစ်ချောင်းထည့်ပေးလိုက်တာ။ငါ့ကိုပြောသားပဲ။ဟဲ့ဟုတ်တယ်မဟုတ်လား။ရှမ်းမင်းသမီးလေးပေးတာမဟုတ်လားငါစံ။ဟုတ်တယ်ဦးတွင်ရ။ဒီလိုဆိုတော့လဲငါလူကဘယ်ဆိုးလို့လဲ။သူ့နာမည်ကဘယ်သူတဲ့လဲနရဏီတဲ့အလွန်နန်းစန္ဒပါကောင်းပါလေဒါနဲ့မင်းကသူ့ကိုဘာလို့စတိုးထည့်ပေးလိုက်တာလဲသူကတောင်းမှုလို့လားမဟုတ်ပါဘူးကျွန်တော်လက်ဆောင်ကိုအမျက်တနိုးဦးထိပ်မှာထိုးဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပေါ့ဗျာဟိဟိတဲလာပါလားကွာဟိုကဘဝစပြန်ပေးတာကရောကျွန်တော်ထင်တာကိုပြောရမှာလားအေးပေါ့ဟာသူကစာရေးပေးလိုက်သေးလို့လားမရေးပါဘူးအဲ့ဒီနာမည်ပဲထိုးပေးလိုက်တာကျွန်တော်အရှိမအပတ်တကုတ်တိုက်ခိုက်နေချင်းအနောက်ကဖျို့ဖျဲဖြစ်နေတာတွေကိုသူတိမ့်စီပေးထားမယ်ဆိုတဲ့သဘောနေမှာဗျဟဲ့ဟဲ့အာဒါဆိုရင်မင်းချင်းတွေကလွတ်ကောင်းနေတာဗောဟာကျွန်တော်အထင်ကိုပြောတာနော်ဟုတ်ချင်မှဟုတ်မယ်ဟိုဟုတ်တော့ပါတယ်ကွာမင်းထင်ရင်ဘယ်တော့ကလွဲဖို့လို့လဲဒါပေမဲ့တခုရှိတာကသူ့နာမည်မထိုးပဲဘာလို့မင်းနာမည်ထိုးတာလဲမင်းပြောသလိုဆိုရင်တင်းစီပေးတာကသူဖြစ်ရမှာလေသူ့နာမည်ကနရဏီလီဗျာတင်းကင်ရွှေစင်ဆိုတဲ့နရဏီဖြစ်နေလို့ကျွန်တော်အမိကိုရွှေစလုံးနဲ့ထိုးပေးတာလေဟေးအေးအင်းဒီလိုဆိုတော့လေဟုတ်တယ်လို့ပဲဟာဟုတ်ကောဟုတ်တယ်ဗိုလ်မင်းရေကျုပ်လည်းအဲ့ဒီပြင်တခြားမရှိဘူးလို့ထင်တာပဲဗျာနောက်ဘဲဂုံမန်ကအနောက်မှပင်ပေးသည်လက်ရဘလူးကစကားလမ်းကြောင်းစွလွဲပြီ။ဘာလဲဥတုံအိမ်သူကိုသတိရသွားပြီလားဟဟလား။ငါလားစစ်တိုက်နေရင်ဇနီးမယားကိုရှီမန်းအောင်မိနေတာပါကွာ။မင်းပြောမှသတိရတော့တယ်။ကျုပ်လည်းပြန်ကျင်နေပြီငတုံရေအခုတော့ဆိုရင်မျောလာရောမယ်။မင်းတရားကြီးနေပြီးတော့ပြန်တော့ကကျုပ်လည်းပြန်ပါလာမယ်ထင်ပြီးမယ်မင်းဖို့မျောနေရှာမှာဗျ။မင်းကျော်စီသူကဆွေးဆွေးမြေ့မြေ့ဆိုသည်လက်ရဘလူးကတော့တခြားသူများပဲလှည့်သွားပြီးဖြစ်၍ကြိတ်ဝမ်းသာနေတော့လဲဟန်မပြက်စီရပဲ။လော်ဝဲကုံမန်ရောရွမ်းစရာလေးတွေရှိသေးသလားဗျ။ပြန်ထောင်လိုက်လေသည်။ကျုပ်လွမ်းနေတာကတော့ထန်းတော့နဲ့အပေါင်းအသင်းတွေကိုပဲပြု။ရွာကငယ်ပေါင်းနေနဲ့အိုးလိုက်မောရတာကြာပြီကော။ငရွှေကြီးကတော့ငဆန်ကွတ်တာခန်းကျင်နေပြီထင်တယ်။ဘူတုံကကြိတ်လိုက်သည်။လက်ရဘလူးလဲမကွတ်ပါဘူးဗျာအမိန့်တော်ကြောင့်မတော့ကြရပါပဲရဲမဲ့အများစုထိုင်းရင်ကြိုက်ကြတာကျွန်တော်လည်းသိပါတယ်ကျုပ်ကလည်းပြန်မှပြောတာပါဗျာအခုတော့မလုပ်ရဲပါဘူးဘုံမင်းတွေကိုလေးစားတမှုနဲ့ပေါ့စကားတပြောပြောနဲ့အောင်မြင်မြီဟူသည့်အထိတ်အမှတ်ပန်းသုံးမှတ်တိုင်အားဟန်တော်ရီမျိုးတကားစုတိုင်းတွားရောက်စိုက်ကြမိအဖွဲ့သည်ပကိုးမြင်နာတို့တိုင်းရောက်ရှိလာကြသည်မြစ်ကိုကူးမိကြတော့ခါဟန်တော်ရီမှအနောက်ဘက်သို့ထွက်၍ရက်ခံစောင့်ကြုံနေကြတော့မွန်တောင်းတက်ကြီးတက်ကိုတွေ့ကြလင်ပင်တက်ပင်မချတော့ပဲမရမဆိုင်တိုက်ကြလေ၏မြင်းတုံးရစစ်တီတောင်းချောင်းနှင့်တက်ဖြတ်နေသောအသေးဘိုးလေးမြမဘိုး၅ယောက်မှွေနောက်ထိုးပေါက်တီကိုကြာရှည်မခံနိုင်အင်အားသုံးစားမကကွာခြားတော့လေလုံရည်ကြံရည်နှင့်ကြိုးကုတ်အားထုတ်မှုစိတ်သက်ပြင်းပြမှုဇွဲလုံးလောက်ရိယအထူးသဖြင့်ရဲမဲတော်တို့၏စိတ်နှလုံးကိုအပြည့်အဝလွှမ်းမိုးနိုင်ရွမ်းတို့တွင်မည်တို့မြမရှင်နိုင်ပါထိုအခါနောက်မဆုတ်တန်းရွရွချွန်ချွန်လှုပ်ကြံကြသောစစ်တီများနှင့်နိုင်နိုင်နင်းနင်းစီမံအုပ်ချုပ်ကိုကဲနိုင်ခြင်းမရှိသည့်စစ်တီများအကြားကွာဟချက်ကြီးမားသွားခဲ့ပြီဖြစ်သည်တုံမန်းလူသူအမြောက်များထားခဲ့၍ပဲခူးပြင်မြို့ကြီးတွင်သို့အသေးအံဝင်ပြေးကြရသည့်အထိဖြစ်သွားလေသည်ရွှေတော်ပေါ်ထင်ကအလောင်းမင်းတရားကြီးမိတ်မာတော်မူသည့်အတိုင်းဟန်တော်ရီပန်းလိုင်တကားရောက်အောင်ငါအာနာဇက်တီယာဖြစ်သည်ဟုရင်းတို့ရေးထိုးနေခိုက်မင်းလှမင်းကောင်ကပန်းလိုက်တကားဝရှိတက်တဲ့လမ်းအလေ၌ပန်းသုံးမှတ်တိုင်းစိုက်ထူရိုက်သွင်းနေသည်လက်ရဘလူးနှင့်လက်ဝဲဂုံမန်တို့ကတနက်သားများကိုမြို့ရိုးပေါ်ချိန်ထားစီလျက်မြင်းတပ်များဖြင့်တစ်ဖက်တစ်ချက်မှစောင့်ကြပ်နေကြ၏ထို့သောပြုလုပ်နေကြသည်ကိုမုံတို့မြို့ရိုးပေါ်မှသာကြည့်နေကြသည်မပြေဝွန့်ထွက်မတိုက်ရဲပန်းသုံးမှတ်တိုင်းတွင်ဗိုလ်မှူးပြုသူမင်းလှမင်းကောင်စာချိတ်ဆွဲပြီးသောအခါမြေရိုးထက်သို့မျောကြည့်လျက်ဆိုသည်
ငါထားခဲ့တဲ့စာနဲ့အမှတ်တိုင်ကိုဖျက်ဆီးဖို့လို့ရှိနေယခုဆင်းခဲ့ထိုအခါလက်ရဘလူးကချိန်ထားသောတဏ္ဍများကိုတင်း၍ပြန်ရန်ဘဲပခုံး၌မိထားစီမုံတို့နှုတ်တုတ်မဟစ်သောကြောင့်တုံလူတို့ကိုသာခေါ်ကပြန်ခဲ့ကြ၏အခန်းခွန်ဝါဆိုလာပညာတလရက်ခံစောင့်ကြနေသောတန်လင်မျိုးသည်ပြောင်းတဲ့နဲ့အမြောက်ထူထက်သလိုတင်ဘောကလာတို့ကအကူအညီများစွာထောက်ပံ့ပေးထားသဖြင့်လည်းတိုက်ရခက်ကမြမာတို့အထီးအရှများနေကြခြင်းလက်ရွေးစဉ်ညတက်လူတရားခန့်ရွေးချယ်ကတန်လင်မျိုးကိုအလေးငယ်ဝင်၍တကားဖွင့်ရန်အလောင်းမင်းတရားကြီးကစီစဉ်ရာထိုရဲရောင်တံမြန်သူများအားသူရဲတော်လက်ရဘလူးပင်ခေါင်းဆောင်ရမည်ဖြစ်သည်သူ၏အလောက်ကိုင်းကြံစီနှင့်အာယုံစုဆိုင်ဆောင်ရွက်တဲ့ခြင်းကြောင့်မင်းတရားကြီးအထူးယုံကြည်စိတ်ချသဖြင့်ဤသို့သောတာဝန်ကြီးကိုအနှင်းလိုက်ခြင်းပင်သူကစိတ်ကြိုက်လူတဒက်တယောက်ရွေးချယ်ရာ62ယောက်သာရသည်တရားမပြည့်တော့လဲထပ်မရှာတော့ပဲမင်းတရားကြီးကိုယ်တိုင်ရွေးချယ်ခဲ့သောရွှေလန်ရဲအဖွဲ့မှရွှေဘွဲရမြင့်တီတရဲအချို့လဝဲကုံမန်တို့ဘုံတော်ပြစ်တက်သားအနှဲငယ်နှင့်ဘလူးတက်သားများလည်းပါဝင်သောရဲရင်တံမြန်သူ63ဦးတို့သည်လာပြည့်ကျော်14ရက်ညတွင်တန်လင်ဘက်သို့ကူးခဲ့ကြလိမ့်မည်။လောမင်တရားကြီးကိုယ်တိုင်တိုက်ရခတ်လာ၍မဟာတေနာပတိဦးကောင်းကိုဆုံးချုံးခဲ့ရသောတန်လင်အားသိမ့်ပိုက်နိုင်မည်အရေးဖြစ်သည့်အတွက်အိတ်ဖဲတန်လျက်စွန့်မှမီးရှို့ပစ်ပေါက်အားပေးရင်တန်လင်မျိုးဆောင်တို့ကိုအာယုံလွှဲရင်းစောင့်နေသည်သုံးချက်ဒီကျော်မှရန်ကုန်သို့ပြန်ဝင်တော်မူ၏လက်ရဘလူးတို့လူတစုလဲည၄ချက်ဒီကျော်ချိန်ကျုံကိုဖျက်၍မြို့ကိုတိတိစိတ်လက်ပတ်ကြည့်ကြသည်တတမီနေရရှာကြသောအနောက်မြောက်တောင်တွင်တောင်ကဘာသောကိုမြို့ရိုးလှုပ်ထားကြောင်းတွေ့ရသည်ထိုနေရာမှခက်ခက်ခဲခဲတက်ကြ၍မြို့စည်းပြစည်းအဆောင်တို့ကိုထိုးခုတ်ပြကြလေသည်အနောက်မြောက်တက်ကိုရန်သူတက်နေပြီဟုသည့်အတံများနှင့်အတူမြို့ရင်းတက်များစုပြုံရောက်ရှိလာသည်တို့ရတွင်လက်ရဘလူးနှင့်ဘလူးတက်သားများကမြို့ရိုးထက်မှမြို့တွင်းသို့ခုန်ချလျက်တကားဆောင်တို့အားတိုက်ခိုက်နေကြပြီတကားစီဝင်လာသူများကိုလက်ရဘလူးကဟန်တားထားစဉ်သူ့နောက်ပါတို့ကကျုံကျန်းတရားကိုစက်သီးနှင့်ချနေကြသလိုတကားကိုလည်းဝိုင်းဖွင့်လိုက်သည်အပြင်မှရန်တက်များကလည်းတစ်မျိုးလုံးတောတောညံနေသဖြင့်ထွက်ကြည့်ကြ၌မြို့တွင်းမှမီးရောင်ကိုတကားအပွင့်တွင်မြင်၍ဝမ်းသာအားရအော်ဟစ်လိုက်ကြသည်မြို့တကားအပွင့်သွားပြီဟေ့တက်ကြတက်မမေဒီညတက်မိတဲ့ရင်ကိုမြေသူမျှမတိရအောင်အထူးလျှို့ဝှက်ထားမှသာရန်သူများထံမပေါက်ကြားနိုင်မည်မဟုတ်ပါလားအပြင်မှရန်တက်အလုံးကျုံနှင်းချမ်းနှင့်တကားအသင့်ဖြစ်နေရမှစုပြုံတိုးဝင်၍မြင်မြင်သမျှမွန်ကလားစစ်တီတို့ကိုထိုးခုတ်ကြကုန်၏ယခင်ချိန်ကဝီရကျော်သူနန္ဒယောဓာနှင့်လက်ရွေးစင်သူရဲကောင်း85ယောက်တန်လင်ကိုတက်ရန်သွားခဲ့ကြပြီမိထဲ၍စောင့်နေသောမွန်ရဲမဲ900ကျော်ကိုဖမ်းဆီးနှစ်သက်ပြီးကမှကျုံနှင်းချမ်းကိုဆက်နှစ်ဖြတ်ထား၍ဝင်သာပဲပြန်လှည့်ခဲ့ကြရ၏ယခုတော့မြို့တက်ကောင်းသည့်ဘလူးတက်သားများ၏အစွမ်းနှင့်မြို့ပေါက်ခဲ့ပြီဖြစ်သည်မြို့ဆောင်ပုံမူပညာတလလဲဖိဖိစီစီကိုကဲထင်းထင်းသေးသည်တို့မျိုးလုံးမိတိုက်၍ထိုးခုန်နေကြပြီဖြစ်သောကြောင့်မအုပ်စည်းနိုင်တော့ပဲရှမ်းတကားမှကိုလွတ်ခွာသွားရလေတော့သည်ငရင်ကားတို့လက်ထမဆောက်၍တင်မောကလာဘယင်ကြီးကပ်ပလီတလိုင်းလူမျိုးစုံလာသောတန်လင်သည်တန်မျိုးကြီးကဲ့သို့တောင့်တင်းခိုင်မာလာတော်လဲအလောင်းဖျား၏လူများ၏အစွမ်းကိုမလန်နိုင်တော့ပေတမျိုးလုံးရှိအိမ်ကြီးအိမ်ကောင်းများသည်ဖေယိုဖေးပျက်စီးကုန်ပြီတနက်အမြောက်လက်နက်လုတ်တက်သူအထယ်လေးရက်လုတ်တက်သည့်စသည့်အတက်ပညာရှင်များလဲတုံ့ပန်းအဖြစ်အဖမ်းခံရရသည်မြို့ကိုရလင်အလောင်းမင်းတရားကလက်လွန်မိသည်များကိုလွန်စေစင်မြင်လက်နက်တို့ကိုသာတိုက်တော်တို့သွင်းစေရွှေငွေကြောက်တန့်အုံမျိုးထယ်မျိုးတို့ကိုရဲမတ်တော်တို့လက်ရယူကြစေဟူ၍အမိန်တော်ထုတ်ပြန်လိုက်သည်ထိုအခါစစ်နိုင်သူတို့ကစစ်ရှုံးသည့်မြို့များတွင်ပြုံမြုံနေကြအတိုင်းစစ်တီများဝင်နောက်ရှာဖွေယူငင်ကုန်ကြသည်မှာစိတ်မသက်သာစွဲခေတ္တိုင်းတွင်လဲဤသို့ရှိခဲ့သည်နိုင်ငံတိုင်းတွင်လဲထိုအတိုင်းပင်စီအနှိဋ္ဌာယုံနှင့်စိုးရိုးများကိုပြည်သူတို့သာနောက်ဆက်တွဲအထိခံကြရစမည်ယခုလေသွေးလူလူနှင့်ဓာမဲကြီးကိုကင်လျက်ဒိုင်းကိုကြောတွင်ချိတ်ပိုးထားရင်းပျက်စီးသွားသောမြို့ကြီး၏လမ်းမအတိုင်းလက်ရဘလူးရှောက်လာသည်မိသူမြသူအားအရေးတယူပြုနိုင်ခြင်းမရှိတော့ရွှေငွေဥစ္စာတို့ကိုမြင်၍လောဘအမောင်ဖုံးသွားကြပြီဖြစ်သည်ရုံနေသူများဖို့တနာစပွဲရင်နာစပွဲရက်ကြည့်ကြလျက်ငွေ
ngay mèo jì jà lì yè, mè jì hùng yè, gong ngô dù tàu lì yè. Lèn dè xào, pàn sì kàn nà yà dù mè lì, sì dàn nì dè kè dù, bì sì mè dì lì, jà kè xò bù nì dì. Dù dì, ìn dù ìn rì mà, dàn mè jà nì yà dù, lèn jì lì dì. Sì dì dì zù gà, ìn xì mè, xì jì, bèo sò nì dì jà mà, dè ìn lòng gò sì jà, xà phù yì, bì sì bì nì dì. Tù thè mà dì yà dì, hàn dà rì bì xì, dà nhà dì rà zà mè dà yì, bòng dù bì jì gà jì, chì sè thà dì gò. Chok chà lè dì. Ancient lùjì gà, o hì bì lè yì, sùi thà yà, jè mè gà, dòng thù lè bì, bì jì gà jì gò, bì sì yàn, nhò lè dì. Bìàn chà thà lè bà yè bò. Chà dù mìà à lò, huàn jì nì jà dì mìò, kì tà, tì sì tùà gà mà, à bì mà à tàn gà, huàn nà dì. Nhò thà dì sì dì gà, à bì ndù lè jì gà, mà khô mà khàn jì lè bì. Bà phì lù lè. Mì ngà. Tù zì gà dì. Chà chín yé tán bia dào dà dì. Lù gò mù dì dò lè. Kàin thà dì dà mè jì tà chè lè dùn mù. Thù dù nè sì mè nà bia dò bì. Bà jì gà gò lè mè chà lè gà. Dào mè mà lè phía. Tà mè yò dì yè bà dù mè mè tì lè lù bà. A bìn dù bì tù lè lè yè. Chì gò pà dò mè dè. U nù nè dì gò. Lè yà bà lù yè jì nì bì mà. Mè nè dàu ngà mè mì tì mì zà mè lá. Hò hò bà lè phía. Mè nà mà lè thà rà gò. Sui piu bì chì nè nè yè mè dè bò jà bà mè lè. Mì tè mì zà rò mè kè nè yè. Drò xì mì yè bòng gò mè pè sì lè mè sù yè. Drò xì nè bà lò mè chì lè jà mè lè. Mè lò dò bà bù phìa. Chàn nà bì bà. Mè kà gà bà lè. Xè mè yì kà zì jò rìn tù rà dò. Xù yàng lè kà yè. Gò gò gà lì gò mè yè. Lè yà bà lù mì lè dì. Xè mè gà bù bù bà bà nè. Tù bì lè yì. Dwa rin, lain tong xiong zong yi miya zwa ba yi, yu a, chao miya chou pin si che ga, shui cha tha di. Da ga, tan lin si ten mo kong na zing go, tat do ma, tat tat lo ne ga, ya ge da ba piya. Me nga, lenda gom a hu bo li. Ma hu ba hu piya, lenda su ra te, yad na pi si pi, ten se ta ge mi da ba. Tu ga, ka yin chong ge do do tam yang go, ti ti cha cha chi ni di. Xie me ga, tu do jen ni tin yu. Xin dà bò jà yin, tèng zè thà lì bà, zè nò miù ap bà lè, ap jì gù lè kùn lù dòm hù bà. Lè yà bà lù, bà mà mè bìò bè, dà miàu mà, tù jà dì, ès tà dàng gù, ap mè dà gù dà, sù sài zà jì nè dì. Tù kà, yin xin lù jì gà, gong gong gò gà yàu là bì, xì rìn dù dù lè dì. Bò mè, dì bì sì gù lè mè kàn thà bà nè, ai dà gù zè nò miù tì bà lè. Lù miù jà lè mà, em mè dàng khai tè dè lù, dà nhìn dà miù lòng tì dè. Nè mè jò bì sì bà. Tù bàn xìng gà lù miù jà là. Gò mù nì lù miù dù u bà. A gù rò mè sì rò bà wù. Tà phì bàn xìng gà bà dù lè. Mà tì rò bà wù. Mè nì bà nhà dà là dàn lè gà khuà bù bì nò. Tà dà rì lè thè yù dà bòng yà bà lè. Ê lì tì mò rì lè nè mà rù lè a gòng jà gòng nè jà bà lè phì à. Ồ. Bì nè bì hàn jì yà. Yè mè mà, tù nà mè xì rò. Bè yò dò mè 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 tì lè. Tù dì, kà dì sù dò dèm yàng gò jì lè. Yàu nà nà, jàn yè kè lì dì. A kàn xì. Hè, a sò bù là, hò là. Dà lì gà là lì dà. A sò bù mò yè nè wè, a sò gù wè bì bà là mò yì yè, no? Dà lì gò tù bìà lì tù bìà jèn, mì sò mò gà, a lò dì jì, a ngà mì yà tàu nì lì bì. A lòng sì yà tà tà nì dò mè lò mè pì, dèm yàng a lè bè jì nì bì. Sò jai zong bì sì gà. Dì lò yà nà sì jì thà rì, sàng dà tì tì lì rì bè. Tà kà mà rò mà bà mù bà wù. Sè gù yìn jì bù yò mà. Gù rò, sè gù rè gà dè bù am nhà jì lạ lò nì lù. A sò hàm sàng nà phì tòa yà rà gù, khuyn lò bà nò. Lè yà bù lù, bì ông nì tà jì nì dì. Bì rò lè lì. Ès ạ kì yà lì gà, sò lù sù lù rà mò lù. Tà tà sàn sàn, a sò lù jìn zong yà gù, mò nì sì mà dù yà bì. Sò nà mè lì rò, tù tà bì tà lù pì nì rà, bà lò tù zàn lì dì lè. Mì sò mò ngà rò, lò jìn dì gò, lè bè tàu nì dì. Lè yà bù lù gà lè, tù kè tù dò pì sì mìà bò rì, sè wèn zà jìn sì tà dì mò. Tù tà kù sò yè nì dì mà, lù mìò jà à, kà tà dì sò jìn pì dì. A yù a sò mì sì tò lè, mì sò mò à, tì gà lì mì gò rò, mà lù là mì. Tà kù sì rà gà, ì rà gà lù mìò jà lì Ubay yaw ni bawo me kwe. Oh, so anari yongji mi si bawo.
တကယ်ဖြစ်လာရင်တော့မောင်ကြီးပေးတဲ့ပစ္စည်းကြောင့်အသက်အန္တရာယ်ပဲရှိရှိအစောမမှုဘူးသူ့လက်ချောင်းများကိုစိတ်ကွန်၍မျှော်တဲ့နေကြီးဆိုနေသဖြင့်ကဲဒါဆိုရင်လည်းယူပြဒါပေမဲ့စရီသဘောနဲ့အစောပိုင်တာမဟုတ်ဘူးမောင်ကြီးပိုင်တာလို့တော့သတ်မှတ်ထားရလိမ့်မယ်တစ်ချိန်ချိန်မှာပြန်တောင်းရင်တောင်းမယ်မောင်ကြီးကပြန်တောင်းရင်ပြန်ပေးရမယ်ဘယ်လိုလဲဟမ်မောင်ကြီးကလည်းအစောပေါ်ခိုက်မှဆိုလို့ပြောတာပါပန်ရှင်ကမောင်ကြီးအစောကိုခဏပေးထားတဲ့သဘောပေါ့ဟုတ်တော့ဟုတ်ပါတယ်တကယ်လဲအဲ့ဒီတိုင်းပဲဟာဒါပေမဲ့အဲ့ဒါဆိုရင်မောင်ကြီးကိုခိုက်ရင်ရောမခိုက်ပါဘူးမောင်ကြီးပိုင်နေဆိုပေမဲ့မောင်ကြီးစီမှာမှမရှိပဲမရှိတဲ့ပစ္စည်းကလူကိုဘယ်လိုလာခိုက်မလဲဒါလည်းဟုတ်တာပဲအစောကလည်းပိုင်ရှင်အစ်စ်မဟုတ်တော့မခိုက်တော့ဘူးလို့ယူဆလို့ရတယ်မစိုးပါဘူးမောင်ကြီးကကံကြမ္မာကိုတောင်ပြန်လှည့်စားကျင်နေတာပဲလက်ရဘလူးကအော်ရလိုက်မိသည်ဟာပြောတတ်လိုက်တာမောင်ကြီးကအစောကိုမထိခိုက်စေချင်ုံပဲဒါလေးကိုမြင်မြင်ချင်းအစောကိုသတိရလိုက်လို့ဒါမှအစောမောင်ကြီးကမိစောမောင်ကသူ့လက်မောင်းကိုဖက်လိုက်သည်ခလန်းလန်းမှရဲဘော်များကမတိမတာမျက်နာလွှဲလိုက်ကြတော့လေသူတို့အားလုံးပြုံးစီစီမောင်ကြီးကအစောအလိုချင်ဆုံးလက်ဆောင်မျိုးပေးပြီးပြီဆိုတော့အစောကလည်းမောင်ကြီးအတွက်အသက်နဲ့ရင်းပြီးကူညီပေးပြရစီလို့ပြောထားတာလေးပြန်စဉ်းစားပေးပါဦးရှင်လက်ရဘလူးမျက်နှာတည်သွားသည်မထီးခိုက်စေချင်ပါဘူးဆိုမှအသက်တောင်ပေးဦးမတဲ့လားအစောရဲ့မောင်ကြီးတို့ကိုကူညီခြင်းလို့ပါမောင်ကြီးမနိုင်မှုထင်နေတာလားမဟုတ်ပါဘူးဒါပေမဲ့အစောသိနေတယ်ယာရိုးကြည့်လာတာနဲ့အမျှနေရာရလာတာနဲ့အမျှမောင်ကြီးပိုပင်ပန်းလာတာအချိန်တိကျလုံးလုံးကြီးကအခုချိုရင်စားချင်အဲ့ချိန်တော့မမှန်တော့တာအစောသတိထားမိနေတယ်စစ်ပွဲတွေနိုင်နေပေမဲ့မောင်ကြီးစိတ်ဒဏ်ရာတွေပူပူရလာတယ်လို့လဲထင်မိတယ်ထို့အခါတနားစပွဲတကောင်ကျွတ်မာလေးမီစောမုံကိုသူအံ့ဩစွာကြည့်သည်မီစောမုံကမန်းနေနေတော့လဲကြည်လင်သည့်အပြုံးများများဖြင့်ငယ်ဆောင်ကြည့်ပြီးဒီတစ်ခါမောင်ကြီးမျက်နှာပူပြီးတော့ညိုလာသေးတယ်ညတိုက်ပွဲနွှဲလာသူကနေလောင်လို့ပါတော့မပြောနဲ့တော့တခုခုကိုခံစားနေရတာတိတာတယ်တိလာကြီးလားကောင်မလေးရဲ့ဟုနောက်လိုက်တော့အခါနှကန်းတုံယုံပြုံးသည်ဘသူ့ကမှဘယ်တော့မှမဝေမျှတတ်တဲ့မောင်ကြီးရင်တွင်းကခံစားချက်တွေကိုမျှဝေခံစားပေးခြင်းပေမဲ့အတင်းကျပ်မမေ့ရပါဘူးလေအစောကမောင်ကြီးမျက်နှာကြည့်နေရတဲ့သူပါမောင်ကြီးဘာမြင်ရင်ဘာဖြစ်တတ်တယ်ဆိုတာနည်းနည်းတော့နားလည်နေပါပြီအစောကလည်းတနာပါတယ်အဲ့ဒါကြောင့်ပဲမကူခိုင်းတာလေအသက်အတွက်ကို့အမျိုးကိုတစ်ချိန်တစ္ဆာဖောက်ခဲ့ရပြီမောင်ကြီးအတွက်ထပ်ပြီးတစ္ဆာပြက်ရမယ်အမှုမျိုးမဖြစ်စေချင်ဘူးအေးစေးတမန်အလို့တမလေးလိုပဲနေပါတိုက်ရိုက်ခက်ရေးတွေမပါချင်ပါနဲ့တော့ကွယ်မောင်ကြီးကအဲ့လိုမြင်ပေမဲ့အစောကတော့ကို့လူမျိုးကိုတစ္ဆာဖောက်တဲ့လောက်ရက်လောက်ရတယ်လို့မခံယူပါဘူးမောင်ကြီးတို့မျှော်မှန်းထားတဲ့ပြည်တော်စုကြီးပေါ်ပေါက်လာပြီးရင်အခုလိုကွဲပြားနေတာတွေစပွဲကြီးတွေမြို့ပြကြီးတွေမဖြစ်တော့ဘူးပေါ့မဟုတ်ဘူးလားဘင်းတော်မင်းကြားကြီးလက်ထက်တော်ကလို့အလေးတင်းတော်ကအစတသက်တမဲတဲရှိလာရင်လူတွေအသက်ရှင်ကြရတာအခုအချိန်တွေထက်ပိုကောင်းလာမယ်မလားဒါပေမဲ့စပွဲတွေကတော့လှစ်ပတ်ဖြစ်ပွားနေလေဦးမယ်ထင်ပါတယ်အခုလောက်တော့မစိုးတော့ဘူးပေါ့အစောကလူမျိုးရေးထက်လူသားရေးကိုပိုကြည့်ကျင်တာပါစစ်ရေးကိုကူတယ်ဆိုပေမဲ့တကယ်တမ်းလူသားတွေဘေးကင်းမှုပါပဲလေဒါလူတက်သမားလေးတယောက်ရဲ့ရင်နှင်းကလာတဲ့စကားတွေပေါ့လေလူတက်သမားကြီးရဲ့ရင်နှင်းကိုမြင်နေရသူတယောက်ရဲ့အပူပါနော်သူတို့ရေလိုက်ကြသည်မောလိုက်ကြသည်သလားတော့မသိအတန်ကြာငြိမ်သက်သွားသည်ကတော့အမှန်အစောလေးနေရာတကပါကျင်နေတာမဟုတ်ဘူးနော်မောင်ကြီးတို့လောက်ရကြံရခက်ခဲနေတာမျိုးမှာအတွင်းလူနေနေနဲ့အခြားသူနေနဲ့ကူလိုက်လို့အရေးပြီးပြည်လွယ်မယ်ဆိုရင်အချိန်မီပြီးပြောပါဟုတ်ပါပြီဗျာမောင်ကြီးလဲတာဝန်တွေအများကြီးရှိသေးတယ်မင်းတရားကြီးမမိတ်မိမဲ့လုပ်ကိုလုပ်ရမယ်ကိစ္စတွေရှိသေးလို့တွားရအောင်မယ်မာဂျင်နာကတော့မောင်ကြီးအခုလုပ်မယ်ကိစ္စတွေဟာရက်ဆက်စိုးရွားလုံးခဲ့ရင်လဲအကြောင်းမဲ့မဟုတ်ဘူးလို့နားလည်ပေးစေချင်ပါတယ်လက်ရဘလူးရဲ့စိတ်သဘောထားကိုဟောရီတက်တက်လုံးတည်ပြီးသားကြပါမောင်ကြီးရဲ့ဒါကြောင့်မောင်ကြီးဘလောက်လူမဆန်နေဖြစ်စေတယောက်မှအပြစ်မမြင်ရတာပေါ့အစောလဲကြော်ရှိန်ကိုကူပြီးသ
ူစီကပညာတွေလဲရသလောက်သင်ထားတော့အစောချက်တဲ့ခဲဝယ်တွေကိုမတီးခင်မြင်မြင်ကြီးစားကြပါသေးတယ်။ဒါနဲ့ကျော်ရှင်ကငင်ငင်လေးပဲနေရင်ကျေးဇူးတင်နေမှာလို့အခုထိပြောနေသေးတာ။မိစောမုံကပါဇက်ကိုလဝါဖြင့်အုပ်ရင်းလွင်လွင်လေးရေလိုက်သည်။အရင်သားတော့မပြောတော့ပါဘူး။အခုကျေးဇူးတင်နေကြတာကတက်သားတွေရှင့်အစောလက်စွမ်းပြချင်းရောက်မလာဖို့ဆူတောင်းနေကြတယ်လေ။အစောကလည်းအဆက်အဟက်အလုံးတဲ့တကောဟတ်လိုက်တိုင်းအဆက်ကြီးဖြစ်နေတယ်မလားမောင်ကြီးလည်းမစားနိုင်ဘူးမလားမှန်မှန်ပြောစမ်းစားနိုင်ပါလေဗျာမောင်ကြီးကတော့ခဲတွေကိုပဲအမှတ်နဲ့ချက်ကျွေးလဲဗိုက်ပြို့ဖို့အတွက်မျိုးရမှာပါပဲမိချောင်းတွေလိုရေးကြကြငုံနိုင်တာဗောဗျာဒါအစောကိုပြောလိုက်တာဗောလေဟုတ်လားမကြွန့်ကျင်တဲ့အမှုမှာစိတ်မပါပဲတလွဲတွေကြီးလုံနေတဲ့ကောင်မလေးကိုပြောတာပါမိစောမုံကရှည်လျားသောစံရွယ်ချောချောများကိုမျက်နှာပေါ်ဝဲနေကြအောင်ခေါင်းငုံလိုက်ကရှက်ရရဲ့ဤကဲပါမောင်ကြီးအချိန်မအားတဲ့ကြားကဒီလောက်အချိန်ပြီးတာကျေးဇူးအများကြီးတင်ပါတယ်လက်ဆောင်အတွက်ကိုတော့နောက်မှကျေးဇူးဆက်မယ်နော်နောက်ဆုံးစကားကြောင့်လက်ရဘလို့မျက်နှာတစ်မျိုးဖြစ်သွားသည်သို့သောသူကဘာမှမပြောတော့ဘဲနေရာမှထကထိုင်နေစေမိစောမုံခေါင်းပေါ်လက်နှင့်ဖော့ဖော့ပုတ်လိုက်ပြီးနှုတ်ဆက်စကားဆိုလိုက်၏။မောင်ကြီးကိုသာတက်သားတွေကိုယူဆိုင်လိုက်နော်။ဟုတ်ကဲ့။အော်ပြီအော်ရမို့တဲတဲမဲမဲရွာနေသောမိုးတံအောက်မှသူတို့လူများလှုပ်ရှားနေကြရ၏။တန်လင်မျိုးရိုးကြီးကိုဖြိုဖျက်ပစ်လိုက်ပြီးကျုံးပက်လေမိဖို့ပြည့်ရန်မှာတကယ်တမ်းမရေလာသောအလုပ်ပင်မဲ့အချိန်ပြည့်နီးပါအလုပ်လုပ်နေကြသူများကြောင့်နောက်ဆုံးတော့လေပြည့်စည်သွားရသည်ပဲဖြစ်သည်။လောင်းဖျားကရန်ကုန်ကိုမြို့တီတည့်ကုံသွေးရိတ်စိတ်ကန်းအဖြစ်တက်မှတ်လိုက်သောကြောင့်တန်လင်ကိုဆောင်ရသောလက်ရဘလူကလူမျိုးပေါင်းစုံလုံးလာသောတန်လင်မျိုးတစ်မျိုးလုံးကိုနှီးမျိုးစုံတုံးကဖြုတ်ခွဲလိုက်ခြင်းပင်သို့မဟုတ်လင်တစ်ချိန်တွင်တန်လင်သည်ဟန်တာရီဤခံတက်တကားသဖွယ်ပိတ်ဆို့ပြန်မိဟုမလွယ်ယခုတော့ဆက်မှုလက်မှုပညာသင်များနှင့်တထေးတကြွယ်ဟုသမျှရန်ကုန်နှင့်ရွှေဆက်တော်အောက်သို့ရောက်သွားကြရပြီဖြစ်သလိုစိတ်ရုံအလို့ရုံများကိုလည်းအပြီးတိုင်ဖျက်သိမ်းပစ်လိုက်သည်ရန်ကုန်သည်ချက်ချင်းစီကားသောမြို့ကြီးဖြစ်လာပြီးတန်လင်ကတော့နလန်မလို့နိုင်တော့ပြီ။လက်ရဘလူးဘုံမှုပြု၍သရိုးကျော်သူနှင့်ကြော်ထင်တက်ရှိတို့ကိုတန်လင်မြို့ဆောင်စစ်ကဲခံထားသည့်အချိန်တွင်ဟန်တာရီစင်ကြားရှင်လက်ထက်မှအမတ်ဖြစ်သောမွန်တို့၏စစ်ဘင်ဒေါဆွေရဆက်ရန်ကုန်သို့ဝင်လာသည်။အိရှင်မင်းကခမဲတော်ထံဆက်ရာအလောင်းဖျားကဒေါဆွေရဆက်တင်သည်ဘကိုးမင်းထံတွင်တွေ့ကောင်းဟုကြော်သောသည်။ငါသူရဲကောင်းတို့နှင့်စစ်ပွဲ၌တွေ့ကြုံမှုသလားဟုတ်၏မေးတော်မူလေသည်ဒေါဆွေရဆက်ကတွေ့ဘူးကြောင်းလျှောက်သဖြင့်ဘသို့တွေ့ကြသည်နည်းဟုမေးပြန်၏ကျွန်တော်မျိုးတို့ဘောလေတွင်ခံနေစဉ်ကမခံနိုင်၍အစီယုံမပြတ်ဆုတ်ကြရခိုက်ကျွန်တော်စစ်ပြင်ဖြစ်၍မြင်းတေအချုံနှင့်အနောက်မှအိုရင်းရွှေ့ပါသည်ရင်းတို့အစဉ်တွင်အသားညိုညိုကိုခတ်ကန်းကန်းဝိလုံချက်ကမပါသည့်မြမာတယောက်သဗင်ဖားလျားနှင့်အတာ20ကျော်ခန့်မင်းစုမှခွာ၍ကျွန်တော်ရှိရာစိုက်စိုက်လိုက်လာသည်ကျွန်တော်လဲအထောက်တော်ရာကလှန်သုံးသိန်းစင်ကလှုပ်သည်ကိုမရှောင်မတိမ်းမထိမပါပဲလိုက်မြဲလိုက်လာသည်ဖြင့်ကျွန်တော်တို့မြင်းများရွှေ့ကြသည်လက်တွင်လဲလှန်ရှိပါလျက်နှင့်လက်မတုံသည်မှာအရှင်ဖမ်းမိလက္ခဏာရှိသည်လူလဲကြီးကျန်းတန်ဆွမ်းဟန်ရှိသည်ငါတို့စုံမှတင့်မည်ဟုမြင်းတရာကျော်လုံးပြေးကြမှမလိုက်တော့ပဲရက်ကြည့်ခဲ့ကြ၏ထိုသူကိုမြင်ရင်မှတ်မိပါလိမ့်မည်ဟုတ်၏လျှောက်လေသည်လောင်မင်းတရားကြီးကအပားရှိဗိုလ်မှူးအမတ်50ကျော်ကိုပြရာဘိုးတွန်ကိုလက်ညှိုးထိုးလျက်အလဲတွင်ရှိနေသောထိုလူကြီးပင်ဖြစ်ပါသည်မင်းလာမင်းကောင်ဥဇံဖြည့်၍မတ်တက်ရက်ပြလိုက်ပါမင်းတရားအမိတော်ကြောင့်ဘိုးတွန်ရောင်ကိုဖြည့်ကရက်ပြလိုက်ရာတူပင်ဖြစ်ကြောင်းတေချာလှပါသည်ဘောလေတွင်တွေ့ခဲ့သည့်နေမဆာ၍ယနေ့အထိမိတ်နိုင်ရာမရှိသူအားကြောက်လှပါသည်ဟူ၍ဒေါ်ဇွေရဆက်ဆိုသောအခါအလောင်းမင်းတရားကြီးသည်ယာစာအိန်ဒီယိုကိုမိတ်၍ပေါင်ကို